လူမျိုးအနေနဲ့မွေးလာပါစေ။ဘေဘာတော်ဝင်ဖြစ်နဲ့မွေးလာပါစေ။ယေရှုသည်လူတိုင်းကိုချစ်တဲ့ဖခင်ဖြစ်တယ်။လူတိုင်းအတွက်ပေးဆက်တဲ့ဖခင်ဖြစ်တယ်။မာသာတည်ထောင်ဖို့လာတာမဟုတ်တယ်လို့လူမျိုးတည်ထောင်ဖို့လည်းမဟုတ်ဘူး။ကျွန်တော်တို့ယေရှုအကြောင်းပြောတာဖြစ်တယ်။အာမယူမယောတို့အလှငွေကောင်းဖို့လာတာမဟုတ်လို့နော်ကိုဟုတ်ပါကျေးဇူးများတင်နေယေရှုရမ်းချစ်တယ်နော်ယေရှုရမ်းချစ်တယ်အောင်တမလို့အတွက်ယေရှုကကားတိုင်းပုံမှာပေးဆပ်တဲ့ဖခင်ဖြစ်တယ်ကျေးဇူးတင်နေနော်ဒီကိုဒီကိုရဲ့စေတနာတို့လက်ခံတယ်ဒါပေမဲ့ငွေတို့လက်မခံဘူးရစင်နော်ကျေးဇူးများတင်နေကိုဖခင်ကောင်းချီးပေးပါစေနော်ကျေးဇူးတင်နေယေရှုရမ်းချစ်တယ်ကားတိုင်းပုံမှာပေးဆပ်ခြင်းတင်ယေရှုတော်ဖြစ်တယ်အာမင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 ်ဒီကိုကျေးဇူးတင်နေကျေးဇူးတင်နေကိုယေရှုကလည်းရံချစ်တာဖြစ်တယ်။အသွင်းနဲ့အသက်ကိုစုပြီးတော့ဒီကိုချစ်တာဖြစ်တယ်။ဖျက်ရှင်ကောင်းကြည့်ပေးပါဆိုကို။နော်။ယေရှုရံချစ်တယ်။ယေရှုယုံလိုက်ပါ။အော်ကိုတော်ရဲ့တားရဲ့အပြစ်ကြွေးတွေအတွက်ဒီအပြစ်အားလုံးအတွက်ကိုတော်ကားတိုင်းပုံမှာပေးဆက်လို့ကျေးဇူးတင်တယ်လို့ရိုးရိုးလေးဒီကိုယုံပြီးတော့နှုတ်နဲ့ပြောချင်ဒီကိုငရဲသွားစရာမလိုတော့။အာမင်။ငရဲသွားစရာမလိုတော့။ငရဲကနေလွတ်အောင်ယေရှုလုပ်ပေးတာဖြစ်တယ်။ငရဲကနေကွင်းလုံးချစ်လွတ်အောင်ယေရှုကကားတိုင်းပုံမှာအသွေးသွေးပေးတယ်။အတွေ့အော်အချင်းအပြင်လက်ငစ်ပတ်ရင်တော့ဆက်ပြနေစေရမယ်မဟုတ်ဘူးလားကိုကျွန်တော်လက်ငစ်ပတ်နေတယ်ဒါမှမဟုတ်ကျွန်တော်ခံတော့ကိုငစ်ပတ်နေရင်ဆက်ပြနေစေရမယ်ဒါမဲ့အတွင်းထက်ကငစ်ပတ်နေတဲ့အဖြစ်တွေကတော့သူ့ရဲ့အတွင်းနဲ့ပဲစေချောတန်းဆင်ပေးတာဖြစ်တယ်ဒီကိုရဖရားရန်ချစ်တယ်ခဏလောက်ဖက်ရခင်ကောင်းကြည့်ပါရခင်ကောင်းကြည့်ပေးပါစေကိုပေးချစင်စားချီပါမလို့တော့စိတ်ချပြီလားမညော်လေးနဲ့တနေမှာနေဝင်ခဲကိုယ်တော်လည်းမဆက်ခင်ဆက်နေတယ်လည်းမကွေးခင်လူ့ဘဝကိုဆုံးသွားတတ်တာဖြစ်တယ်ငငယ်ရွယ်ရွယ်လူတွေတည်ဆုံးနေကြတယ်လူ့ဘဝဆိုတာပန်းပွင့်လေးနဲ့တူတယ်မနေ့ပိုင်းမှာပြင်နေရပြင်မဲ့ညပိုင်းကျရင်ကျွေကျတတ်တဲ့ပန်းပွင့်လေးတွေနဲ့တူတာဖြစ်တယ်ဒီလူဘဝတွေကနေ့မြင်ရပြောက်လူဘဝတွေပါဒါကြောင့်တင်းရဲ့ဇီဝအသက်တင်းရဲ့အသက်မီးစာမကုန်ခင်ပါဒီတရေစကားလေးကိုသင်ချာနာထောက်ပေးပါမိတ်ဆွေယေရှုတင်းကိုတိတ်ချစ်တယ်ပုထုရှင်လူသားအားလုံးယေရှုချစ်တဲ့ဖခင်ဖြစ်တယ်ပုထုရှင်လူသားအားလုံးကကာယကံလို့ခေါ်တဲ့ကိုကြည့်လိုက်ရင်ဂျူးလုံးရဲ့အဖြစ်တွေရှိတယ်ဝစီကံလို့ခေါ်တဲ့နှုတ်အဖြစ်အချိန်ချင်းဆဲတတ်တယ်နှုတ်အဖြစ်အချိန်ချင်းလိမ်တတ်တယ်သူဆိုတာတော့မနောကံလို့ခေါ်တဲ့စိတ်နဲ့ပြစ်မှားတတ်တာဖြစ်တယ်။လူရှိမှာတော့ကောင်းသလိုဟန်ဆောင်ပေမဲ့ကျွန်တော်တို့အတွင်းစိတ်ကနေများစွာပြစ်မှားတတ်တာဖြစ်တယ်။ပြစ်မှားခြင်းလူကျူးခြင်းအပြစ်နဲ့မကင်းနိုင်တဲ့လူသားတွေဖြစ်တယ်။လောဘ၊ဒေါသ၊မောဟ၊မာမနဓာတ်တွေမကောင်းဘူးဆိုတာဒါသာတိုင်းသင်ပေးပါလေ။ဒါမဲ့လက်တွေ့ဘယ်သူရှောင်နိုင်လို့လဲ။ရှောင်နိုင်တဲ့သူမရှိပါဘူး။ဖြောင့်မတော်သူမရှိ။ကောင်းတော်သူမရှိ။ဖြောင့်မတော်သူမရှိ။တယောက်မှမရှိဘူး။ကောင်းတော့သူမရှိတဲ့တရားမှမရှိဘူးဘာသာတိုင်းကတော့ကောင်းတယ်ဒါပေမဲ့မကောင်းနိုင်တာကျုပ်တို့လူသားတွေဖြစ်တယ်ဘာသာအလုံးကမုံမြတ်တယ်ကောင်းဖို့လဲတူတော်လဲကျွန်တော်တို့သားအပြစ်များနေတာဖြစ်တယ်အဲ့ဒီအပြစ်ကျွေးအလုံးတို့ယေရှုခရစ်တော်ဒီကားတိုင်းတို့မှာအသွေးသွေးလောင်ခြင်းအဖြစ်အပြစ်ဆေးချိုးပေးတယ်မိတ်ဆွေအပြစ်ဆေးချိုးပေးတယ်ဆိုတဲ့နေရာမှာကရင်လူမျိုးတစုတစ်အပြစ်ဆေးချိုးပေးတယ်ဖရားမဟုတ်ပါဘူးပုထုရှင်လူသားအလုံးတို့ပခုံးတစ်ပတ်ကြားထဲမှာကောင်းပေါလာတဲ့မိတ်ဆွေတို့ပုထုရှင်လူသားအားလုံးတို့ယေရှုသည်လဝါကားတဲ့ပုံမှာအဖြစ်ဆေးချောပေးတဲ့ဖခင်ဖြစ်တယ်မြတ်မလို့နားလည်အောင်ရှင်းပြရရင်ကားတဲ့ပုံမှာယတရားချေပေးတဲ့ဖခင်ဖြစ်တယ်အမှုမျက်ဆုံးဌာနဖြစ်တဲ့ဇီဝိတ္တဌာနကိုပြုတ်ပေးတဲ့ဖခင်ရှင်ဖြစ်တယ်ဒီလိုသိချစ်တဲ့မိတ်ဆွေဒီထဲမှာကရင်တွေဖြစ်ရှိကောင်းရှိမယ်မမတွေရှိကောင်းရှိမယ်အရင်မချီးပါလူမိုင်းတနေ့တည်ရမှာပါအဲ့ဒီတိတ်ချင်းတို့သင်ပြင်ဆင်ချင်းရှိပြီလားအဲ့ဒီတင်းရတမလို့တို့တင်းပြန်စင်ချင်းရှိပြီလားဒီညတင်းရဲ့တမလွန်နောင်ရီလှပါစေဖို့အဖြေတခုတည်းသောအဖြေရတော့ယေရှုခရစ်တော်ပဲဖြစ်တယ်သင်ကောင်းမှုကုသိုလ်လုပ်ဖို့ကြိုးစားပေမဲ့မကောင်းတာပဲများတယ်လောဘဒေါသမောဟမာမာနတွေထိ ंछ ုပ်ဖို့ကြိုးစားပေမဲ့တစ်ဖက်မှာအကုသိုလ်ပဲပွားတာဖြစ်တယ်ဒါကြောင့်မြန်မာစကားကုသိုလ်တပဲငရဲတပိတ်သာလို့ပြောတယ်သင်ကောင်းမှုကုသိုလ်ဘယ်လောက်ပဲလုပ်ဖို့ကြိုးစားပါစေတစ်ဖက်မှာအမှောင်အကုသိုလ်ကလူကိုများတာဖြစ်တယ်ကုသိုလ်တပဲငရဲတပိတ်သာပါမိတ်ဆွေဒီမလွတ်နိုင်ပါအပြည့်ရဲ့လုံထဲကနေဒီမလွတ်နိုင်ပါကိုကိုကိုမညာချင်ပါနဲ့အပြည့်ရဲ့လုံထဲကနေလွတ်နိုင်တဲ့သူတယောက်မှမရှိပါရုံးလေနစ်လေဖြစ်ရတာဒီအပြည့်လုံထဲပါဒါပေမဲ့အဲ့ဒီအပြည့်လုံထဲကနေ
ဝင်လို့ချက်လွတ်မြောက်သွားစေတာတော့ယေရှုခရစ်တော်ရဲ့ကားတိုင်းတရားဖြစ်နေဖြစ်တယ်။အဲ့ဒီကားတိုင်းတရားကသာလေတင့်ကိုဝင်လို့ချက်လွတ်စေတာဖြစ်တယ်။ဒီယေရှုတိတ်ချက်တယ်။ဒီစကားကိုကြားတဲ့သူတွေဘယ်လူမျိုးပဲဖြစ်ပါစေတယောက်ပဲဖြစ်ဖြစ်ကလားပဲဖြစ်ဖြစ်ဘာသာဖြစ်ဖြစ်ကရင်ဖြစ်ဖြစ်လူသားအားလုံးယေရှုတိတ်ချက်တယ်။ဘုထုဆယ်လူသားအားလုံးယေရှုတိတ်ချက်တယ်မေရှင်။ဒီစကားကြားနေတဲ့သူဒီတချင်းကြားနေတဲ့လူသားအားလုံးကိုယေရှုတိတ်ချက်တာဖြစ်တယ်။ဘဝထဲမှာတင်ခေါ်ကြည့်ပါဘဝထဲမှာတင်မလုံးနိုင်တဲ့ချင်းတွေရှိပါယေရှုခရစ်တော်ဆီယူယိုလဲဆုတောင်းကြည့်ပါအပြောတတ်တတ်မဟုတ်ဘူးတက်တယ်ရှိတယ်ကျွန်တော်စကားတချို့မယုံမဲနဲ့ခနဲ့တော့ခနဲ့နိုင်တယ်ဒါပေမဲ့တင်တကယ်ဒုက္ခရောက်လာတဲ့အခါယေရှုခရစ်တော်ဆုတောင်းကြည့်ပါလူရောက်ရတဲ့ခွင့်ကောင်းစားရတဲ့ခွင့်ဘုရားပြင်ဆင်ပေးမှာဖြစ်တယ်တခါတလေမှကျွန်တော်တို့မှန်ထောင်ပြီးတော့ပြောတတ်တယ်ဘုရားဆိုတာမလိုတော့ကွာငါလုံးမငါရတာပါလို့ပြောတတ်ပါတယ်ဒါပေမဲ့ကျွန်တော်ပြောမယ်ဆယ်ရဲ့ဆူဆာလေးရွေးချင်းတွေကြုံရတဲ့ချင်းရှိတယ်။နှစ်ပေါက်တစ်ပေါက်ပိတ်မိတဲ့ချင်းတွေရှိတယ်။ရှစ်တို့ရခက်နောက်ဆုံးရခက်နှစ်ပေါက်တစ်ပေါက်ပိတ်မိတဲ့ချင်းတွေရှိတယ်။အဲ့လိုချင်းကြရင်ကျွန်တော်ပြောပြောနေတဲ့ယေရှုတင်မိစမ်းချီပါ။ဒီနေ့အောင်ကျွန်တော်လာရောက်ပြီးတော့ပြောချင်းတဲ့ယေရှုအကြောင်းဖြစ်တယ်။ဘယ်ပါတော်မှာပုတ်ခတ်ဖို့ကျွန်တော်လာတာမဟုတ်တလို့အလှူငွေကောက်စားဖို့ကျွန်တော်လာတာမဟုတ်ဘူး။တင်းကိုတိတ်ချက်တဲ့ယေရှုနဲ့လာမိတ်ဆက်ပေးတာဖြစ်တယ်။ယေရှုခရစ်တော်တင်မိစမ်းချီပါ။ယေရှုခရစ်တော်တင်မိစမ်းချီပါတဲ့ဒုက္ခရောက်လာတဲ့ချိန်နှစ်ပေါက်တစ်ပေါက်နဲ့တင်ပိတ်မိတဲ့ချိန်ဆုတ်လေးဆုစားလေးယူဘာလို့လုပ်ရမှမသိရဲ့ယေရှုခရစ်တော်စီဆုတောင်းကြည့်ပါဆုတောင်းကြည့်ပါဖြစ်တယ်တဲ့ယေရှုတိတ်ချစ်တာဖြစ်တယ်ကျွန်တော်ပြောနေတာထက်အစပေါင်းများစွာကောင်းမြတ်တဲ့ရှင်ယေရှုဖြစ်တယ်ကျွန်တော်ပြောနိုင်တာဘယ်လောက်ရှိမှာမလို့လဲယေရှုဖရာရဲ့ကောင်းမြတ်ခြင်းကိုရှင်ဖျားတော်မဖြစ်ပါကျွန်တော်ညလုံးပေါက်ပြောရတဲ့ယေရှုခရစ်တော်ရဲ့ကောင်းမြတ်ခြင်းကိုရှင်ဖျားတော်မဖြစ်ပါယေရှုတိတ်ကောင်းမြတ်တဲ့ဖရာဖြစ်တယ်ကျွန်တော်တိတ်ချစ်တဲ့ဖရာဖြစ်တယ်။ယေရှုခရစ်တော်ကျွန်တော်တိတ်ချစ်တဲ့ဖရာဖြစ်တယ်။ယခုဘဝအတွက်ကိုနောက်တမလို့အတွက်ကိုစိတ်အဲခြင်းလား။ယေရှုခရစ်တော်ကြီးစံကြည့်ပါမိတ်ဆွေ။